ညာအလုံးပဲမင်္ဂလာပါရှင်လလာကြီးရဲ့ specialty စီစဉ်ကနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့ရဲ့ specialty စီစဉ်မှာတော့ပရိသတ်များအလုံးကို special ဖြစ်စေမယ့်အကြောင်းအရာလေးကိုတင်ဆက်ပေးကြပါရယ်ဒီနေ့ပြပြပေးသွားမယ့် specialty စီစဉ်ကတော့အဖေများနေ့လေးပဲဖြစ်ပါရယ်မကြခင်ကြရောက်တော့မယ့်ဇွန်လ18ရက်နေ့ကတော့အဖေများနေ့လေးပဲဖြစ်ပါရယ်ကမ္ဘာပေါ်မှာရှိတဲ့သူရေးကောင်းဖေဖေတို့ကိုဂုဏ်ပြုတဲ့အနေနဲ့နိုင်ငံအသီးသီးကအဖေများနေ့ကိုစဉ်ဇွန်လတတိယပတ်တနင်္ဂနွေနေ့တိုင်းမှာကျင်းပလေရှိပါတယ်။အဖေများနေ့ဖြစ်ပေါ်ရင်ကြိုးပမ်းခဲ့သူကတော့အမေရိကန်ပြည်တွင်စစ်ကောင်းဆောင်တဦးဖြစ်သူဝီလီယမ်ဂျက်စင်စမတ်ရဲ့သမီးဖြစ်သူတာမန်အယက်သားဆိုနိုရာလူးဝစ်စမတ်ဒေါ့ဘယ်ဖြစ်ပါတယ်။သူမဟာရှီကာဂိုအနုပညာတက္ကသိုလ်တွင်ပညာသင်ကြားခဲ့ပြီး1984ခုနှစ်တွင်အသက်94နှစ်အရွယ်မှာကွယ်လွန်သွားခဲ့ပါတယ်။သူမမကွယ်လွန်မီသူမဟာမိခင်များနေသာရှိပြီးဖခင်များနဲ့မရှိသေးတဲ့အပေါ်မှာမှတ်ချက်ပြုပြီးအမိမဲတဲ့သူမတို့မိသားစုဘဝကိုအရွယ်ရောက်သည့်အထိပြုစုကြွေးမွေးဆောင်ရှောက်ခဲ့တဲ့ဖခင်အားခွန်ပြုလိုတဲ့အတွက်ကြောင့်ဖခင်မွေးနေ့ကိုရည်ညွှန်းပြီးအဖေများနဲ့ပြုလုပ်ခဲ့ခြင်းဖြစ်ပါတယ်အမန်ဖခင်ဝီလီယမ်ရဲ့မွေးနေ့ကတော့ဇွန်လ5ရက်နေ့ဖြစ်ပေမဲ့သူမအတွက်ပြင်ဆင်ခြင်းမရရှိခဲ့တာကြောင့်ဇွန်လ19ရက်နေ့တို့ပြောင်းလဲပြုလုပ်ခဲ့ပြီးဖခင်များနေ့ကိုအမေရိကန်ဝါရှင်တန် DC အခြေစိတ်အမျိုးသားအဝတ်ထည်ချုပ်လုပ်သူများအဖွဲ့အစည်းနှင့်ပူးပေါင်းကလူသိများရန်ကြိုးပမ်းခဲ့ပါတယ်ဖခင်များနေ့ကိုလူဦးရေများများနေ့စုဖွဲ့ပြီးကွန်ပျူတာရှင်များပြုလုပ်လာတဲ့အတွက်ကြောင့်1916ခုနှစ်တွင်အမေရိကန်သမ္မတဝေါ်ထရိုဝါဆန်သည်ဆိုနာရုတ်ဖခင်များနေ့ကျင်းပတဲ့ဝါရှင်တန်ပြည်နယ်စပိုကန်မြို့သို့သွားရောက်ပြီးတနိုင်ငံလုံးဆိုင်ရာအသိအမှတ်ပြုဖြစ်ရန်ဆွေးနွေးခဲ့ပါသည်ကွန်ဂရက်ကအဲ့ဒီအဆိုကိုပယ်ချခဲ့တဲ့အတွက်ကြောင့်ဖခင်များနေ့ကိုတည်ယဝင်သတ်မှတ်ရန်နှောင့်နှေးခဲ့ပါသည်ကျိုးပမ်းမှုများစွာကြောင့်1966ခုနှစ်တွင်အမေရိကန်သမ္မတလာရဘီဂျွန်ဆွန်ကဖခင်များ၏အထိမ်းအမှတ်ကိုနှစ်စဉ်ဇွန်လရက်တတိယပတ်စနေနေ့တွင်ကျင်းပရန်သတ်မှတ်ခဲ့ပါသည်။အဲ့ဒီနောက်ဖခင်များ၏ကျင်းပမှုသည်အမေရိကန်နိုင်ငံမှသည်အိန္ဒိယနိုင်ငံ၊ဥရောပ၊အာရှစသည်ဖြင့်တစ်ကမ္ဘာလုံးအထိပြန့်နှံ့ခဲ့ပြီးနိုင်ငံအများစုကဖခင်များ၏ကိုဇွန်လတတိယပတ်တနင်္ဂနွေနေ့အဖြစ်သတ်မှတ်ခဲ့ပါသည်။အရှုနိုင်ငံများကဇွန်လဇန်မိုင်းတွင်ရွေးချယ်ကျင်းပပြီးယနေ့တိုင်ကျင်းပလျက်ရှိပါသည်။ကိုရှိခင်ရတဲ့အဖေကိုဂုဏ်ပြုရတဲ့ရတရဖြစ်တဲ့အတွက်ကြောင့်ဒီကနေ့ဒီစီစဉ်ကို specialty စီစဉ်ဖြစ်လလာကြီးကနေတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ပရိသတ်ကြီး။နောက်တစ်ပတ်လလာကြီးအစီအစဉ်ကနေလည်းဒီထက်ပိုပြီးကောင်းတဲ့သတင်းချောင်းရာနဲ့တူပြန်လာခဲ့မှာမို့ဒီစီစဉ်လေးကိုစောင့်မျှော်အားပေးကြပါလို့ပြောချင်ပါတယ်ရှင်။အဆုံးထိနားထောင်ပေးခဲ့ကြတဲ့တူတူယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ပရိသတ်များအားလုံးပဲ bye bye ။